အားလုံးပဲမင်္ဂလာပါကျွန်တော်ဒီဗီဒီယိုမှာအချိန်ကတင်ချာလေ့လာတဲ့ကလေးတွေအတွက်နံပါတ်လိုင်းသုံးပြီးတော့ဂိမ်းတွေဘယ်လိုပေါင်းအောင်လဲဆိုတော့ရှင်းပြပေးမယ်เนาะနံပါတ်လိုင်းအက်ဒီရှင်ဒီကျွန်တော်တို့ဂိမ်းင်းတွေပေါ်မှာအမှတ်တီးချမယ်เนาะအဲ့ဒီနံပါတ်လိုင်းကိုသုံးပြီးတော့ပေါင်းပြပေးမယ်ပေါ့เนาะ0 plus 3 0 plus 3တန်းရှင်းရှင်းလေးပဲ3ပဲဒါပေမဲ့ number line ပေါ်မှာဒါ0 plus 3က3ရတယ်ဆိုတော့ဘယ်လိုနေရာချမလဲပေါ့နော်0ကနေစမယ်နော်0ကနေ3 unit သွားတာဖြစ်ပါတယ်1 unit 2 unit 3 unit ဒီမှာအော်ဒီမြားကောင်းလေးရောက်သွားတဲ့နေရာကဂိမ်းတန်ဘူးက0နဲ့3နဲ့ပေါင်းလို့ရတဲ့တန်ဘူးပဲဖြစ်ပါတယ်ဟောပြီနော်နောက်တစ်ခု1 plus 41 plus 4ဆိုရင်1နဲ့စမယ်2 unit 2 unit 3 unit နော်ဒီဒီ4 unit 1နဲ့စမယ်4 unit ရွှေ့သွားတယ်နော်ဒီဘက်ကဟာကရွှေ့မှာဒီဘက်ကဟာကရွှေ့မှာ shift လောက်သွားတာနော်အဲ့တော့ရောက်သွားတဲ့နေရာမြားကောင်းလို့ရောက်သွားတဲ့နေရာက5ဖြစ်ပါတယ်နော်အဲ့တော့နော်1နဲ့4နဲ့ပေါင်းခြင်းကနော်ပါရမလဲဆိုတော့5ဆိုပြီးတော့ရမှာဖြစ်ပါတယ်เนาะအဲ့တော့ဒီမှာ5ဆိုပြီးကျွန်တော်တို့ထည့်လိုက်ဟောပြီဒါကတော့ဂိမ်းရင်းသုံးပြီးတော့ပေါင်းတဲ့ပုံစံလေးတွေကိုပြောပြတာပါဟောပြီနောက်တစ်ခု number line subtraction เนาะဂိမ်းရင်းသုံးပြီးတော့ကျွန်တော်တို့နှုတ်ပြမယ်เนาะဂိမ်းရင်းသုံးပြီးတော့ဘယ်လိုနှုတ်မလဲဆိုတော့လေ့လာကြည့်အောင်เนาะ5 minus 4အဲ့5 minus 4 5 minus 4ဆိုတော့နောက်ကျောင်းကိုပြန်လှည့်မယ်နော်နောက်ကိုပြန်လှည့်မယ်နော်5 minus 4အဲ့တော့5ကနေဒီကနေ5ကနေစအဲ့တော့ဒီ5ကနေပြီးတော့နောက်ကို4 unit ပြန်ရွှေ့မယ်ဘယ်ဘက်ကိုနော်ညာဘက်မှာရှိတဲ့ကိန်းကဒီကိန်းကြီးရဲ့ဘယ်ဘက်ကိုပြန်ရွှေ့သွားမှာနော်ဘယ်နှ unit လဲဆိုတော့နော်ဟိုပါပေါ့4 unit ပြန်ရွှေ့မှာနော်ဒီနှစ်3 4ဒီဒီအရရှိလာတဲ့ဂိမ်းက1ဖြစ်ပါတယ်เนาะဒီကနေပြီးတော့ငါးကနေစတယ်ထိတ်ကဂိမ်းကเนาะပြီးတော့ဘယ်ဘက်ကိုနှုတ်မှာဆိုတော့ဘယ်ဘက်ကိုပြန်သွားတယ်အနောက်ကိုပြန်လာတယ်ပေါင်းတဲ့အချိန်တုန်းကညာဘက်ကိုသွားတယ်နှုတ်တဲ့အချိန်တုန်းကကြတော့ဒီဂိမ်းကိုဘယ်ဘက်ကိုပြန်ပြီးတော့ရွေ့လာတယ်ဒီကနေစမယ်ငါးကနေစမယ်ငါကနေပြီးတော့4 unit ရှိသွား1 unit 2 unit 3 unit 4အဲ့ဒီတစ်ခုနဲ့တစ်ခုကြားရက်အကွာဝေးရတာ1 unit ရှိရနော်ဟုတ်ပြီနော်ဒါဆိုရင်ရောက်သွားတဲ့နေရာ1ဖြစ်တော့1ပါဟောဒီပါဟောပြီနောက်တစ်ခု4 minus 2 4 minus 2ဆိုတော့4ကနေစမယ်ဘယ်ဘက်ကို2 unit ပြန်ရွှေ့မယ်4 minus 2ဆိုတော့နော်4ကနေစ1 unit 2 unit ညာကောင်းရောက်သွားတဲ့နေရာကနှုတ်လို့ရတဲ့အဖြေပါအဲ့တော့4 minus 2က2ဖြစ်ပါတယ်ဟုတ်ပြီနော်ဒါကတော့ number line သုံးပြီးတော့ဂိမ်းတွေကိုပေါင်းပြတယ်နှုတ်ပြတယ်အခုတစ်ခါ number line သုံးပြီးတော့ဂိမ်းတွေကို multiplication လုပ်မယ် division လုပ်မယ်နော်ဟုတ်ပြီနော်ကြည့်အောင်အဲ number line multiplication multiplication ကမြောက်တာ4 multiply 3လော်လော်လေးပါပဲထွဲအဲ့ဒီနေရာမှာ number line သုံးပြီးဘယ်လိုစဉ်းစားမလဲပေါ့နော်ကြည့်အောင်အဲ့တော့4 multiply 3ဆိုတော့4 unit 3ကလို့ပြောလို့ရတယ်ဒီရှိရကောင်ဘယ်လိုမှတ်မလဲ4 unit 3ကလို့မှတ်လို့ရတယ်ဟုတ်ပြီနော်4 unit 3ကအဲ့တော့4 unit 3ကအဲ့တော့0ကနေစမယ်ဒီ ठी က4 unit တစ်ခါရှိပြီနောက်ထပ်4 unit ဆိုဒီ ठी ပထမကလဲဆို3ကအဲ့နောက်ထပ်4 unit ဆိုဒီမှာလာကြပါမယ်နော်ကြည့်လိုက်ဒီကနေဒီတရား1 unit 2 unit 3 unit 4 unit ဒီကောင်နဲ့ကြည့်လိုက်4 unit 4 unit ဘယ်နှကြိမ်လဲဆိုတော့3ကြိမ်နော်အဲ့ရောက်သွားတဲ့နေရာကထွဲဖြစ်ပါတယ်ဟောဒီထွဲဖြစ်ပါတယ်နော်အဲ့တော့ရရှိလာတဲ့4 multiply 3ရဲ့ရလက်က4 multiply 3 equal ထွဲပဲဖြစ်ပါတယ်ဟုတ်အဲ့ဒါကိုအဲ့လိုမစဉ်းစားဘဲနဲ့3 unit 4ကနေလဲသွားလို့ရတယ်အဲ့ဘယ်လိုလဲဆိုတော့ကျွန်တော်ဒီပုံမှာပြရမယ်เนาะဒါကထပ်ပြီးတော့တခြားနီးလန်းတစ်ခုနဲ့ပြလိုက်တာ3 unit 4ကเนาะဒီလိုလဲသွားလို့ရတယ်เนาะဒါနှစ်ခုပြရမယ်လို့မဆိုတော့ဘူးเนาะ3 unit 4ကနေလဲသွားလို့ရတယ်ဟုတ်ပြီเนา
3ยูนิตเนี่ยตัวอยู่เนี่ยเลยตัวอยู่เนี่ยลีกาเนี่ยเลยตัวลงยาเลยตัวอยู่เนี่ยลีกาเนี่ยตัวเองเลยแล้วเลยสั้นเนี่ยเปียร์ลีอยู่เนี่ยตัวอันเนี่ยตัวเองเลยสั้นเนี่ยเปียร์ใจด่านเนี่ยตัวพอไปนอกจากนะนอกจากว่าจะรอ 5 มัลติพลาย 2 5 มัลติพลาย 2ဆိုတော့9ယူနစ်နှစ်ခါလွယ်လွယ်လေးတွားလိုက်လို့ရတယ်เนาะ9ယူနစ်နှစ်ခါတရားနေတိတိယ9ယူနစ်တစ်ကြိမ်နောက်ထပ်9ယူနစ်10ပေါ့เนาะဒီမှာရောက်ဟောဒီ10က5 မัลติพลาย 2ရရလက်ဖြစ်ပါတယ်ဒါမှမဟုတ်2ယူနစ်9ကတော့တော်လို့မရဘူးလားဆိုရတယ်2ယူနစ်9ကဆိုတရားနေတိလို့လာဟောပြီเนาะတရားနေတိလို့လာမယ်စုံနေပြီပေါ့เนาะ 9ကြည့်ဟောပြီနော်2ယူနစ်9ကြည့်ဒီလိုလဲတွားလို့ရတယ်ဟောပြီနောက်ဆုံးကျွန်တော်ဒီဗီရှင်းပေါ့နော်ဒီဗီရှင်းဆိုတာစာကြည့်နံပါတ်လိုင်းဒီဗီရှင်းဂိမ်းတွေကိုကျွန်တော်နံပါတ်လိုင်းသုံးပြီးတော့ဒီဗီရှင်းလုပ်မှာစာမယ်12 divide 4 ဒါ3ပဲရမှာလीဒါပေမဲ့သူလဲကျွန်တော်တို့နောက်ပြန်သွားရမှာပဲစားတာတွေနှုတ်တာတွေကနောက်ပြန်သွားမှာအဲ့တော့တွဲတွေ့တယ်အဲ့တော့တွဲနော်စနစ်ကိုကျွန်တော်တို့
င်တယ်နော်ဒီကနေရှိရအောင်၄ချိန်၄ယူနစ်ပေါ့နော်၄ယူနစ်ဘယ်နှချိန်လဲဆိုတော့၃ချိန်ရှိရအောင်လွှဲရနေစအဲ့တော့ဒီကနေပြီးတော့ရွှေ့လိုက်တော့ဒီရောက်နောက်တစ်ခါထပ်ရွှေ့မယ်ဒီရောက်ထပ်ရွှေ့တော့0ထိသွားမှာစနစ်ကို၄နဲ့စလို့ပြတ်တာ哦နော်0ထိသွားမယ်ဆိုတော့0ကအဖြေမဟုတ်ဘူးနော်နော်အဲ့တော့ဒီတွဲနေပြီးတော့0ထိသွားတဲ့အကြိမ်ရေတော့က3ချိန်သွားနိုင်ရင်စနစ်ကို၄နဲ့စတာဒီ3ရမှာဖြစ်ပါတယ်ဟုတ်ပြီနော်နားလည်မယ်ထင်တယ်ဟုတ်ပြီနော်ညားကောင်းအရှိမှာတော့ပြောခဲ့တဲ့ဟာတွေကတော်တော်အကုန်လုံးကဒါမြားကုန်းရောက်သွားတဲ့နေရာကသူ့ရဲ့တန်ဖိုးဖြစ်တယ်။ဒါမြားကုန်းရောက်သွားတဲ့နေရာကစားတာဆိုတော့သူ့ရဲ့အကျွင်းဖြစ်ပါတယ်။စားလို့ပြတ်တော့0ကျင်းတယ်ပေါ့နော်။ remainder 0ကျင်းတယ်။အဲ့တော့ဒီ set nick ကနေပြီးတော့သူက4 unit နော်။4 unit ကိုကျွန်တော်တို့နော်4နဲ့စားမှာဆိုတော့4 unit ကို300အထိကိုဟိုကျွန်တော်တို့300အထိကို set nick ကနေပြီးတော့300အထိကို4 unit ဘယ်နှခါဝေလို့ရမလဲ3ခါဝေလို့ရမယ်။ဝေလို့ရတဲ့ကောင်ဒီ4000ပေါက်ထဲမှာထည့်လိုက်တာနော်။3 divide 4อ่ะだじゃんもろ13 3ဖြစ်ပါတယ် sorry 3เนาะ okay now 15 divide 3အဲ့တော့15 divide 3อ่ะကျတော့ဒီ15ကနေစမယ်15ကနေစပြီးတော့300အထိဘယ်နှခါဝေလို့ရမလဲဆိုတော့300အထိဝေလို့ရမှာเนาะ300အထိဝေလို့ရမယ်ဟာ5ချိန်ဝေလို့ရเนาะအဲ့တော့3ဖြစ်ပါတယ်เนาะဒီကောင်3ဒီမှာဆိုရင် 4 ဆိုရင်ဒီကောင် 4 ဒီကနေဒီက 4 ဒီကောင်3ဆိုဒီကနေဒီတရား3 3ဆိုတော့ဘယ်လိုသွားမလဲဆိုတော့တွဲထီသွားမယ်တစ်ချိန်တစ်ခါ9ထီသွားမယ်တစ်ခါ6ထီသွားမယ်တစ်ခါ3ထီသွားမယ်3 7 4 3 3 2 4 3 3 3 4 3 3 5 4 5နောက်ဆုံးမှတရောက်ပါဟာလာအဲ့ဒီတော့ရောက်ပါ0ထီရောက်ပါ0ကျွင်းတယ်နော်ဟုတ်ပြီနော်အဲ့တော့3ကို15ရအောင်0ထိသွားမယ်ဆိုရင်5ချိန်ဝေလို့ရတယ်အဲ့ဒီရရှိလာတဲ့အဖြေက5ဖြစ်ပါတယ်ဟုတ်ပြီနော်အဲကြောင့် 15 multiply 3က5ပါနားလည်မယ်တင်တယ်အစားလေးကတော့နည်းနည်းတော့စဉ်းစားရနော်အဲ့ဒါကတော့ကျွန်တော်တို့ number line သုံးပြီးတော့ addition လုပ်တယ် subtraction လုပ်တယ် multiplication လုပ်တယ် division လုပ်တယ် video file လေးပဲဖြစ်ပါတယ်